မိတ်ဆွေများအားလုံးပဲမင်္ဂလာပါခင်ဗျာဒီကနေ့မှာမိတ်ဆွေတို့ Facebook application ကိုဘယ်နေရာတွေကနေဝင်ပြီးတော့ login ဝင်ပြီးသုံးနေတယ်လဲဆိုတာကိုပြန်စစ်တဲ့နည်းလေးတစ်ခုကိုကျွန်တော်မိတ်ဆွေတို့မျှဝေသွားမှာဖြစ်ပါတယ်မိတ်ဆွေတို့က VPN ကိုအသုံးပြုပြီးတော့ Facebook ကိုသုံးနေရတာဖြစ်ပါတယ် VPN တွေမှာဝယ်သုံးတဲ့ VPN တွေဆိုရင်တော့ရွေးထားတဲ့နိုင်ငံကခိုင်မာတဲ့သဘောရှိပါတယ်အကယ်၍များ free ရတဲ့ VPN တွေဆိုရင်တော့ကျွန်တော်တို့နိုင်ငံတွေရာဟိုရောက်တယောက်ဖြစ်နေမှာဖြစ်ပါတယ်ဒီ Facebook ကို login ဝင်တဲ့အခါမှာနေ့ပိုင်းရက်ပိုင်းတည်းမှာနိုင်ငံအပြောင်းအလဲတွေအများကြီးဖြစ်တတ်ပါတယ်အဲဒီခါကျရင် Facebook ကတန်လျာဖြစ်ပြီးတော့မိတ်ဆွေတွေရဲ့ account ကို lock ချလာမျိုးတို့ဘာလို့ဖြစ်လာနိုင်ပါလဲခင်ဗျာဒါကြောင့်မို့လို့မိတ်ဆွေဘယ်နေရာနေပြီးတော့ Facebook ကို login ဝင်ပြီး အသုံးပြုနေတယ်ဆိုတာကိုပြန်စစ်တဲ့နည်းလေးကိုတင်ပြခြင်းဖြစ်ပါတယ်ခင်ဗျာ login ဝင်တဲ့နေရာကိုသိဖို့ရန်အတွက်ပထမဆုံး Facebook application နဲ့ဝင်လိုက်ပါခင်ဗျာဟုတ်ကဲ့ပြီးရင်တော့ဟောဒီအပေါ်ကမြင်းသုံးကြောင်းနေရာကိုဝင်ရမှာဖြစ်ပါတယ်မီနူးနေရာဖြစ်ပါတယ်ခင်ဗျာပြီးရင်တော့အပေါ်ဆွဲတင်လိုက်ပါဒီနေရာမှာကျွန်တော်တို့က setting and privacy ဆိုတဲ့နေရာလေးကိုဝင်ပေးရမှာဖြစ်ပါတယ်ပြီးရင်တော့ကျွန်တော်တို့ဒီနေရာမှာ setting ကိုထပ်ဝင်ပေးရမှာဖြစ်ပါတယ်ခင်ဗျာ ဟုတ်ကဲ့ဒါဆိုရင်ဒီပုံစံမျိုးမိတ်ဆွေမြင်တွေ့ရမှာဖြစ်ပါတယ် CMO and account center ဆိုတဲ့နေရာလေးတွေကိုဝင်ပေးလိုက်ပါဟုတ်ကဲ့ဒီနေရာမှာလည်းပဲထပ်ပြီးတော့အပေါ်ဆွဲတင်လိုက်မှာဆိုရင် where you are logged in ဆိုတဲ့နေရာရှိပါတယ်အဲ့နေရာတွေကိုဝင်လိုက်ပါဟုတ်ကဲ့ဒီနေရာမှာကျွန်တော်တို့ Facebook ကိုလော့ဒ်အင်ဝင်ထားတာတွေ့ရမှာဖြစ်ပါတယ် browser နေဝင်ထားတဲ့နေရာ Instagram နဲ့ဝင်ထားတဲ့နေရာ ကျွန်တော်တို့ Facebook ကိုထားတဲ့နေရာဒီနေရာတွေကိုကျွန်တော်တို့ကလိုက်ပြီးတော့ပြန်ဆက်ရမှာဖြစ်ပါတယ်ခင်ဗျာဒီနေရာထဲမှာဥပမာတနေ့တည်းနဲ့ဒီနေ့စင်ကာပူနောက်တနေ့အမေရိကနောက်တနေ့ဩစတြေးလျနောက်တနေ့ဂျာမနီအဲ့လိုမျိုးဖြစ်နေမှာဆိုရင် Facebook က Mixue account ကိုတန်လျာရှိပြီးတော့လော့ချလိုက်တာမျိုးကြုံတွေ့ရတတ်ပါတယ်အဲ့လိုမျိုးကြုံလာမှဆိုရင်တော့စိတ်နှောက်ရှက်ဖြစ်ရတတ်ပါတယ် ဒါကြောင့်မို့ကြိုတင်စစ်ဆေးထားရင်မမှားပါဘူးခင်ဗျာဟုတ်ကဲ့ဒီနေရာမှာတစ်ခုချင်းပြန်ဆက်ဖို့ရအတွက်ဥပမာကျွန်တော်ဒီနေရာမှာဝင်လိုက်မှာဖြစ်ပါတယ်ဒါဆိုရင်တော့ Facebook ကို login ဝင်ခဲ့တဲ့နေရာကိုမိတ်ဆွေတွေ့ရမှာဖြစ်ပါတယ်ဒီပုံမှာလည်းပဲကျွန်တော်တို့ပြန်ပြီးတော့ဆက်လို့ရပါတယ်ဒီနေရာမှာဝင်ခဲ့တယ်ဆိုတာတွေ့ရမှာဖြစ်ပါတယ်အကယ်၍များဒီနေရာမှာတန်လျာရှိဖွယ်ရာတနေရာတနေရာမတူဘူးတရက်ထဲမှာတည်းအဲတစ်ပတ်ထဲမှာတည်းနေရာပေါင်း 3-5 ဒီလော့ဒ်အောက်ဆိုတဲ့နေရာလေးကိုကျွန်တော်တို့နှိပ်ပြီးတော့ဒီ မိတ်ဆွေတို့အကောင့်ဟာစိတ်ချရတဲ့သဘောရှိပါတယ်ခင်ဗျာကျွန်တော်တို့က VPN နဲ့ Facebook ကိုသုံးနေကြတဲ့လူတွေများတဲ့အတွက်ကြောင့်ဖြစ်ပါတယ်ဟုတ်ကဲ့ဒီနေ့ဖို့ Facebook မှာ login ဝင်တဲ့နေရာများကိုပြန်လဲကြည့်ရှုနေမိတ်ဆွေတို့မျှဝေတင်ပြလိုက်ရပါတယ်ဗီဒီယိုအဆုံးထိဝင်အောင်ကြည့်ရှုတဲ့အတွက်ကြောင့်လည်းအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲရှင်လန်းချမ်းမြေကြပါစေ